Wah, it's time to talk about. Novaria. Oh my Venus. Oh my Venus. Wrong, wrong, wrong. So man, wrong, wrong. Let's go. Let's go. I'm on Novaria or I'm on wrong. So yeah. So yeah. That's the Fasa Lido in the Boja. Fasa Udi, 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 Ubaka, Udi, Ulepini, Alepa, the Carido Baru, Harabusa, oh, friend, real off label, like a pie. Assassin, oh, Assassin Harabusa. Surprise, but like a pianina, CIA drug, Utena, who CIA, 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 So, the Kua, Arnage, the Kua, the Gonta de Bene Maharabuza, Tuishom, Kao, Abiani Ame, and Shane Labi or Palme. Then notice it. Be it what other Jagayor, I made him more. Harabuza win pine or win cold arrows or no. Jonga, be a lot, Jawama. Jawama. Bian, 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 no one, I say. Huh? เปลี่ยนๆไปเนาะเดี๋ยวเราขนาดมองแล้วก็ได้อ่ะมองๆๆเอ้าเลยหาก็โกนแล้วป่ะหาก็โกนมองว่าไอ้แล้วป่ะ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 
တို့ရဲ့ RRQ နဲ့ AE တို့ရဲ့ဒါကျွန်တော်တို့တွေမကြေပွဲပေါ့เนาะဂိမ်းတော့မဒူတာစပါပြီကဲအခုဆိုရင်လည်းဒါကျွန်တော်တို့ first အနေနဲ့ရောနောက်ဆုံး last bit မှာကျွန်တော်တို့ရဲ့ဒါမြန်မာ coach တယောက်ဖြစ်တဲ့ဇေယအနေနဲ့ရောဒီဘက်မှာ fire ကိုတော့ကျွန်တော်တို့ Harbuzari တွေပါတယ်ပေးထားတယ်ဆိုတော့ assassin ဒါ jungler လည်းဖြစ်တဲ့အတွက်ကြောင့်မလို့တော့ identity bari ဒါ fan ဝင်ရမယ်เนาะကျွန်တော်တို့အပိုင်းဝင်ရမယ်ဆိုတော့ဒီဘက်က farsa တို့ novaria တို့လို mate တွေအပြင်ဒီဘက်က melisa နဲ့အရင်ကြီးတော့နေနိုင်ထိုင်နိုင်မယ်တော့မထင်ဘူးဗျဟုတ်တယ်ဘာလို့လဲဆိုတော့အဲ့လိုမျိုး melisa goal way သုံးရင်တော့မမရဘူးထဲထဲဒီ light ပိုင်းလို့ရတယ်အရင်ပိုင်းလိုက်မယ်ဆိုလို့ရှိရင်အဲ့ဒါလေ mate တွေပွဲက10မိနစ်ဆိုတော့ game ကတော့တော်တော်လေးကြီးလို့ကောင်းတယ် game တူကျွန်တော်တစ်ချက်ဒါထပ်ပြီးတော့စောင့်ကြည့်ရမယ် goal လေးကတော့စပြီးတော့ run နေပြီဗျာနော်ကဲဆိုတော့ပြန်ပါသွားတယ်ဒါပေမဲ့2 vs 2အခြေအနေဖြစ်တဲ့အတွက်သူ့အနေနဲ့ရနိုင်တယ် first blood ဗတ်တယ်ကတော့စပြီးတော့မြင်ရအောင် nice all right the fuzzy heavy submarine เนี่ยတော့ down la la ပပလေးကပ်ပြသွားတယ် far blood ပြီးနောက်ဆက်တကောင်မထက်ရအောင်ပါအမအပေါ်မှာလဲအမေအမေဖာစစ်တွေဝါရပဲငါဖာစစ်ရလိုက်လေလေလေရှက်ဟိုအလေဟိုဆယ်လီဝါရအကိုင်းဟဲရီဆိုပြီးနဲ့ဖာစစ်ကိုတတ်ဝါတာငါအဝေးကနေလမ်းကြည့်တော့ဖာစစ်ကတတ်ဝါရနေလားโอ้ my god โอเคအဲ့တော့ထပ်တော့ကြည့်ရအောင်ဟာ3-0ဖြစ်ဝါတယ် sorry ပါအော်အဲ့မှာကျွန်တော်နောက်ထပ်နောက်မီပါအပေါ်လည်းမပေးလိုက်ဆိုတော့ဒီပွဲမှာ AE က 4-0 တဲ့တမနစ်ကို 4-0 တဲ့များတာပေါ့အဲ့ဒါကဲဆိုတော့အာလီအဲ့ဒီကြမ်းမိတ်တွေကလည်းတော်တော်လေးများတယ်ဒါအပြင်ဒီဘက်မှာက first set ဆိုတာဒါဆိုရင်တက်တယ် first တက်တယ် second တက်တယ် battle တိတ်ဘူးသွားမဆိုင်သင့်တော့ရဲ့အဲ့ဒီမှာပါတယ်နည်းနည်းနိုင်ပါပြီဟုတ်ဆိုပေးရမှာပဲဒီတိုင်းသွားတိုးဆိုင်မယ်ဆိုရင်လည်းအဆင်မပြေဘူးဟိုဘက်ကအဲ့လိုမျိုးဟုတ်ဟုတ်အေးကအမှန်ကန်နေရိုက်တယ်မဲ့ပွဲကြမှာရရတိုက်ပြန်တော့တက်လာပြီပြန်တော့တက်လာပြီဒီမှာရရတိုက်ပြန်တော့လိုက်ပြန်တော့လိုက်မှုပြန်တော့လိုက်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 ပေါ့ရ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 โอเคကဲဆိုတော့เนาะကျွန်တော်တို့ sorry ပါ sorry ပါဆိုတော့ဒီနားလေးကနေပဲစပြလိုက်တော့မနော်ကဲဆိုတော့ပွဲလေးကတော့ပြန်ပြီးတော့စတင်လိုက်ပါပြီเนาะကျွန်တော်ဒီကမီးလေးနည်းနည်းပြတ်သွားရတော့ခုလောက်လေ power back up တွေပါကြီးကြာတော့ line လေးနည်းလောက်သွားတော့ဗောနော်ပြဿနာလေ၄ဂိမ်းဆွဲရတော့ကဲဆိုတော့ hero ကြီး6កောင်တော့မှာပဲ AE back up နေပြီးတော့ပိုင်းဆိုင်သွားတယ်ဗျာเนาะ Arju back up နေကတော့ကျွန်တော်တကောင်မဲရထားသေးတယ်ဆိုတော့ဒီနေထားနေပြီးတော့ဘလုံးမိုးပြန်ပြီးတော့ gamma point နေရှာမလဲဆိုတော့လေးတော့တစ်ချက်ကြည့်အောင်မယ်ကဲဆိုတော့ပွဲကတော့နည်းပြတ်သွားတဲ့သဘောမှာရှိရေเนาะဒါ line လေးကြာသွားတဲ့အချိန်မှာတော့ဒါပွဲလေးနည်းနည်းလေးပြတ်သွားတဲ့သဘောပေါ့ဒီမိုဟန်နာနဲ့ခရော့သစ်ဆိုင်ထွက်သွားပြီဟုတ်တယ်အာအလော့ကတန်တာဘတ်ပါထွက်သွားပြီတစ်ဖက်မှာဆိုပြီးနော်အဲဘူးတော့လားဟန်နာစထရိုက်တစ်ခုပဲရှိနေသေးတယ်အဲ့တော့ဂျန်ကအရန်နိုင်နေတဲ့အနေထားဖြစ်နေရဲ့ဒါအပြင်အာမတ်စမန်ကရီကခရော့သစ်ဆိုင်တစ်ချောင်းပဲရှိနေသေးတယ်အဲ့တော့မတ်စမန်နှစ်ကောင်ရှင်ပြီးတော့ဘလို့မှရိုက်လို့မရသေးဘူးအဲ့တိုင်းအကြီးတစ်ပွက်ကွာနေပါတယ်ကဲဆိုတော့အဲ့မှာတော့နော်ဝတ်ကဘယ်လောက်နော်ဝတ်က6000 5000တော့ပြတ်တယ်နော်ဝတ်5000ပြတ်တယ်နော်6မိနစ်ပဲရှိသေး5000 5000ပြတယ်ဘလို့မှ better sign လို့မရသေးဘူးဟောတော်တော်လေးတော့เนาะ6မိနစ်လောက်ထိဆွဲခေါ်နိုင်မှအဆင်ပြေမယ်အဲ့ဒါတော့ကျွန်တော်တို့ game 3 ထိသွားမလားမသိဘူးကွာခွင့်ငါ game 3 ထိသွားရင်တော့မင်းတို့ဟိုဘက်မှာ2ယောက်သွားပြီးတော့ဒီမှာ1ယောက်ဂျန်နေခဲ့ရမှာအဲ့လိုမျိုး
ဘာပဲဒီဘက်မှာကန့်နေတဲ့လူကလည်းဟိုဘက်ပွဲကတော့မန်ရှင်နောက်လျှောက်ခေါ်ပါမှာနော်ကဲဆိုတော့ကဲပွဲလေးတော့ဒီဘက်မှာပြန်ပြီးတော့စတင်နေနေတာတခုမှာတော့ Naomi ရဲ့ Atlas ဟိုဘက်မှာတော့ဝင်တော့အမေခံရပြီ Final Slap မှာဆွဲရိုက်ပြီးတော့ခေါ်တိုင်းတော့ Naomi ပေးလိုက်ပြီအေးရဒီပွဲမှာနှထင်းထိနေတာပဲလေလားဆိုတော့6မိနစ်မှာပဲရှိသေးတယ် Hiroki ရဲ့ Tan 1 ਨੇ ဒီပွဲအပြတ်သက်ပဲရှယ်မင်းတာဆိုတော့ဒီက Drummer ကလည်း Fire ကို Harabusa ပေးရတာကောင်းတော့ကောင်းတယ်ဆိုပေမဲ့လည်းဘောနော်သူ Hero ပါပဲဒါပေမဲ့ Hero နေချားရမှာကြောင့်အကိုင်းကြီးအရန်တာပါဟုတ်တယ်ဒီက IR လေးပိုင်း၄កောင်ចាក់អស់សាပြီးတော့ណាសိုင်းနေប៉ាតែមកនេះណេះទွားပြီးទៅហូបបាទเนาะមេតាយកអស់ហွာរីបេះလိုက်យកហ៊ីរូនីចាយកលេអបជេកទទွားပြီးទៅရှင်ឆាលុមិនយកមែនទេអេយ៉ាអគូលលោសេទ្រូអាឌី IR លីមកវិញប្វែဖြាត់ឈិនណេបងសាហូបទេហូបទេទូមេឈូដែរត្រូវប្វែဖြាត់លុយយកឯហេប៊ីសប្រិនេដោនណូកាត់ថាឲ្យមែនណោមីវិញភិននេះណោមកပြန်មកវិញហ្វេដែលិញပြန်ឈីដែរណោមកပិឆက်ទីក៏រវិញណោវិញមិនឡាយេឧបាဝင်လို့မရဘူးနောက်မှလည်းဖာစာတို့နိုဗာရီယာတို့အတင်းဆောင်နေတော့ကရီးယားတော့ကောင်းကောင်းပစ်ခွင့်မရခဲ့ဘူးပေါ့နော်ဆိုတော့အဲ့မှာတော့သူ့အနေနဲ့ပြန်ဘက်ဝိုင်းနေတယ်နောက်တော့ဝင်လာတဲ့ဒီဘက်မှာဖရက်ဒရင်းတကောင်ဖဲလာအဲစရိုက်နေနဲ့ဘနာနာဖလစ်ကာလေးခုံပြီးတော့ပြေးသွားတယ်ပေါ့နော်ဆိုတော့အောက်လမ်းမှာတော့ဖတ်စ်တာဝါတလုံးမှထပ်မှန်ပြီးတော့တိမ့်ပိုင်းမဲ့ AI ကို e-sport အနေနဲ့ကတော့ဒီပွဲမှာတော့အပြတ်အသတ်ကိုရိုက်ထားတာပဲဒီလား game 2ကတော့တော်တော်လေးကိုပွဲပြတ်ပြတ်တဲ့ပြင်ဒါနည်းနည်းလေးခတ်သွားရလို့လည်းပြောလို့ရရပေါ့နော်အာဂျူတို့ကလေအဲ့တော့ဒီပုံစံတိုင်းထိန်းထားမယ်ဆိုရင်တော့ first law တွေပါပြီးပေါ်လာတဲ့အချိန် log game ပြီးရင်တော့တခါတည်းလို့တဖြည်းဖြည်းတာဝါတွေချိုးွားလို့ရတယ်ဟုတ်တယ်အဲ့လိုမျိုး battle လေးတစ်ခုတော့ပြန်မှားလို့မရဘူးဆိုတော့ဟိုဘက်မှာပါနေတာ athlete ပြန်အဲ့ athlete ကြီးရဲ့ first link chain နဲ့အနောက်ကဒီ late game batsman ကြီး skyler ပေါ့နော် damage တွေထွက်လာမယ်ဆိုရင်လည်း campus ဆိုတာကဒါဘာပြောပြောလို့မရပြောလို့မရဘူးမှန်တယ်ဘာမှပြောလို့ late game ရောက်သွားရင်တော့ဖြစ်နိုင်ဟုတ်တယ်ဟုတ်တယ်တို့ high ground defense ထိသွားရမယ်အနေထားမှာရှိရဲ RRQ ဒီအချိန်လေးကြီးရဲ့ heavy spinner နဲ့ပြထားရဆိုပေမဲ့လည်းတော့ fail is right oh တိုင်းပြောပြတ်သွားခဲ့ပါတယ်ဟုတ်တယ်နော်အဲ့မှာတော့နောက်ထပ် parcel လေးလိုက်ဆွဲဖို့တော့ကြည့်နေပြီမလဲဒါเซลลี่บอยดาวกัดချက်တွေကတော့တော်တော်လေးအသက်ဝင်နေတော့မယ်ဗျ first in နေလဲဒီချိန်မှာရေကြီးနေပြီ तू fan main อยู่အောင်လဲအပေါ်တက်မလို့လို့အောက်တက်မလို့လဲ level နေရကြည့်မယ်ဆိုရင်တော့နှစ်ဆင့်လောက်ပြတ်နေသလားလို့နော် level 2ဆင့်ပြတ်တယ်ဂျန်ဂလာတော့ဆိုတော့အလဲလာမှမနောက်ထက် second တော့တုံးထက်ယူလိုက်နေပဲစုစုပေါင်း network အနေနဲ့ 8,000 လောက်ထိကိုတာနေခဲ့ပြီ AE ဘက်ကပေါ့နော်ဆိုတော့ Hiroki ကတော့10កောင်တိတိတာထားပါတယ်အာဒီဘွဲ RJ တော့ကတော့မျောလင်းချက်တော့အရင်နေနေလာတယ်ပေါ့နော်လေဆိုတော့တောင်းခံသားနိုင်ရသေးရေပေါ့เนาะဒါပေမဲ့လည်း high ground ကနေတောင်းခံမဲ့ case ဆိုရင်လည်း promise နဲ့ဖြစ်နေ promise ဖြစ်နေတာဖြစ်တဲ့တော့နည်းနည်းတော့ခတ်လိုက်မယ်ရှင်းလိုက်လာကွာဟမ်ရှင်းတယ်เนาะဒီမပွဲမြန်မြန်ပြီးနေတယ်ဆိုတော့ဆော့ဆော့ဖြတ်ပြီးမယ်လေလူရဲ့ဒါပေမဲ့ဟိုက AE ရပြန်နိုင်မဲ့ဆိုရဲပါတယ်အနေထားအသွက်ဖြစ်နေအေးလို့เนาะကြည့်ရမှာပဲ6မိနစ်ဒါပေမဲ့ထင်လာတော့လို့မျိုး RQ က high ground defense ရင်းနေကောင်းနေပါလေဟုတ်တယ်ဟုတ်တယ်ရှင်းတော့ AE လေဖုန်းတိုင်းဆိုဒီ first law တွေပါနေတန်းအန်လို့ရမှာတော့လုံးဝမဟုတ်ဘူး။ဟိုက athlete တွေရောပြီးတော့ဒီ framage တွေလည်းပါနေတော့ထိန်းလို့တော့ရအောင်ပါပဲ။အဲ့လိုတောင်းခံပြီးတော့ damage ပြန်ထွက်လာရင်အဲ့ high ground defense ကနေပဲပြန်တက်ဖို့ဟိုတော့များမယ်။ဒါနဲ့ battle ထွက်ဆိုင်တော့ဒီအချိန်ကမလွယ်ဘူး။ချိန်တည်းကမလွယ်ဘူးမလွယ်ဘူး။လောလောဆယ်က first ကကိုပုတ်တလို့မျိုးဖြစ်။ဟုတ်တယ်။အဲ့ fire ကအဲ့လိုမျိုး तू ဟိုဖြစ်သွားတယ်ပေါ့။ farming လည်းမရှိဘူး။ farming လည်းမရဘူး तू ကောက်လို့ရလားဆိုတော့ hero က0 ရဟုတ်တယ်။အဲ့လိုမျိုးပြော तू နည်းလေး तू အတွက်ကအခွင့်လည်းနည်းနည်းလာတာပေါ့နော်။ဆိုတော့ကျွန်တော်တို့ first loan နဲ့ battle လေးတစ်ခုဖြစ်ပြီးတော့အန်ခံရမလားဆိုရယ်မေးခွန်းတော့ချက်ဆောင်ကြည့်ရတော့မယ်အဲကဲခူလို့ရတယ်တော့လန်လမ်းမှာ loan နေနေရောလာနေပြီဒီဘက်မှာလည်း Novaria တစ်ချက်တစ်ချက်လန်းလန်းပစ်တာဗျဆိုတော့ Mega တလန်းယူဖို့အတွက်ကအရင်မရဲနေဘူးပေါ့နော် Feather Air Strike နဲ့ကျဲချပြီးတော့အကုန်လုံးတော့မောင်းထုတ်လိုက်တော့မှ Mega တလန်းတော့ရဟိုဘက်မှာ Naomi Naomi အမြင်Novaria နော် spell land ချပြီးတော့ vision ကြည့်ကွာ novaria လို့ vision ကြည့်လို့တော်တော်ကောင်းတဲ့ hero ပဲဒါပေမဲ့အဲ့လို mega တော့ mega tower တလိမ့်ပေးလိုက်ရပြီဟုတ်တယ်တော့ကတော့ပြီးသွားပြီပေါ့နော် yeah ဆိုတော့အရင်ဒီလိုစနတော့ပြောလို့ first loan နဲ့တော့အန်လို့မရဘူးဒါပေမဲ့လေ first loan နဲ့ mega တလန်းရခဲ့တာကြီးကတော့တော်တော်လေးအဆင်ပြေတယ်နော်တော်တော်အဆင်ပြေတယ် okay ကဲဟာဇာသူက harabusa ဖြစ်နေတာလည်းပါတယ်ဗျာနေဝိုင်းကြီးတော့အကောင်ကလိုက်ပိုင်းမို့မရတော့ဘူး तू ပိုင်းလည်းမပြတ်တော့ဘူးမပြတ်တော့ဘူး mesh နှကောင်တော့ပိုင်းတော့ तू မပြတ်ဘူးမျှခံလို့ရှိရင်တော့မသိဘူးကဲ final slash တော့ feather air strike နဲ့ Naomi သွေးလေး flicker ကိုအချိန်မီခုံလိုက်တာဗျာသွေးကန်လေးကိုဆိုအဲ့မှာတော့ mega နောက်ထပ်တလန်းကိုလည်းဒီ first loan နဲ့နေမယ်ဒါ first loan ရဲ့ရခဲ့တဲ့အချိန်ကြောင့်မလို့ပဲပြောရမှာပေါ့နော်နှစ်လမ်းလုံးပေါက်သွားခဲ့ပြီဗျဆိုတော့နောက်တော့ lot ပဲကျွန်တော်တို့ထပ်ဆောင်ရမှာပေါ့နော်ဒီအချိန်မှာတော့ comeback point ဆိုတာမရှိသလောက်ကိုရှားလာတယ်အမ်ချဖို့တော့ကလည်းတော်တော်လေးခက်သွားရတဲ့ကြောင့်မလို့တော့အရင်ကြီးအဆင်မပြေတော့ဘူးတော့ကတော့ 11k กว่าနေတော့กว่าတယ်17မိနစ်မှာ 11k ဆိုတော့1မိနစ် 1k နှုံးနေယူတာလို့တော့ပြောရမလားမသိဘူးဟုတ်တယ် item line ကွာတယ်ပလေယာ5မှာ goal line 2ယောက်ကဒီဘက်က max man 6000ကျော်ဟိုဘက်က6500ဆိုတော့
3k လောက်သွားကွာနေတာ ideally တော့ကရီလဲနှစ်ချက်နှစ်ကွာလောက်တော့ပါဒီမောကတော့ထက်ထည့်ပြီးွားရင်တော့နည်းနည်းပြစ်လို့တော့ရမှာရမလားပေါ့နော်အင်းစောင်းတော့ကြည့်ရမှာပဲလေတော့ဒီဘက်ကတော့တောက်လျှောက် map control ယူထားမယ်ပြီးရင်လောပေါ်လိုက်ဂိမ်းမဲ့ဖာစာအဲစကွိုက်နော်မှာတော့အိုးဟိုးပါမှာဟိုးပါမှာဟိုးပါမှာဖရမစ်ကော့စတာကင်းတော့မလောက်ဘူးရောက်ရေးအဲ့မှာတော့တေသွားခဲ့ပြီလီမွန်မရှိရဲနောက်မှာတော့အပေါ်လမ်းမှာလည်းနောက်ထပ်မယ်ကတော့လုံးမပါဘဲနဲ့တက်ဖို့အတွက်ကြိုးစားနေတဲ့အေယူတော့မြင်နေရပြီသူတို့ကဂိမ်းဝဲရှုံးတော့ဆိုတော့ဒီဘွဲမှာအမြဲအရန်နိုင်နေနေပြီပဲဒီလားပြီးတော့ ဘယ်လို့လဲတဖန်နိုင်မယ်အကောင်းဆုံးထိန်းထားနိုင်မယ်ဆိုရင်တော့အာဂျူအတွက်နည်းနည်းလေးတော့ဒါလာလာလေးပြန်ပြီးတော့ရှိရလို့တော့ပြောလို့ရမယ်ဒီလောင်းနဲ့ပြတ်သွားရင်တော့မလွယ်ဘူးဒါပေမဲ့ဟီးရိုကေးပဲခတ်မှာဗျခတ်မှာအဲ့အဲ့ပလန်ကြီးကပြောဖို့အရန်ခက်လိမ့်မယ်ဘောနော်ကဲဆိုတော့လောကတော့အလေလန်းတော့လာနေပြီနော်ဆိုတော့โอเคနောက်မှလည်းအဲကိုးပါညာလန်းသုံးထိုင်းနေပြတော့ဟာရဘူးဆိုရှယ်